ကျေးဇူးတော်ရှင်ဧကမဟာပဏိတမောဂုတ်ဆရာတော်ဘုရားကြီးအမရပူရာမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်26ရက်12လ60ခုနှစ်၌ဟောကြားဆုံးမတော်မူသောမာဂန္ဒီပုဏ္ဏကြီးအားတရားပိပုံတရားတော်ဘာဖြစ်နေရတာလုံးလို့မေးတဲ့အခါသမုဒ္ဒရာ6ခြင်းကိုမပြည့်စုံအောင်ဖြစ်နေကြတာလို့မင်းကဟောခဲ့။ဘာဖြစ်နေကြလဲ။သမုဒ္ဒရာ6ခြင်းကိုဖြစ်ပြီးဒီကရဏနေကြရတော့။ဒီပြန်သမုဒ္ဒရာတွေလည်းဘုရားကဟောပါလေ။ဒီပြန်သမုဒ္ဒရာတွေကတော့ဒကာဓမ္မတွေသိတဲ့ဇေမူလဘုရုသိတဲ့အတိုင်းခန္ဓာ6တယ်ဆိုတဲ့ရှိသေးတယ်။ဒေါဘသမုဒ္ဒရာကတော့ဖြင့်ဒေါဘသမုဒ္ဒရာကမောဟသမုဒ္ဒရာကတော့ဖြင့်ခန္ဓာ6တယ်လို့မရှိပါဘူး။ဒါကြောင့်မခမ်းမ6တဲ့သမုဒ္ဒရာကိုပြည်လည်းမပြည့်ပဲနဲ့နေတော့မခမ်းလည်းမခမ်းဘူးပြည်လည်းမပြည့်ဘူး။ဒီသမုဒ္ဒရာကြီးကိုနေတိုင်းအလိုဖြစ်နေရတဲ့ကိစ္စသည်ဘယ်တော့မှမပြီးတဲ့ကိစ္စကိုဒကာဓမ္မတွေမသိကြဘူးယခုတော့ပြင်ဒကာဓမ္မတွေမနေ့ကလည်းပြောလို့ဒီသမုဒ္ဒရာ6ခြင်းကိုလျှောက်ပြီးကာလဉာဏ်မောကဒောဘာရထလာလို့ရှိရင်ဖြင့်ကြည့်ခြင်းနဲ့အာယုန်လေးရှားကြံပေးရသွားပေးရတောဗလာတံမလားဆိုတော့ဒီနေ့နဲ့လည်းမပြီးဘူးနှစ်နေ့နဲ့လည်းမပြီးဘူးတဘဝနဲ့လည်းမပြီးနှစ်ဘဝနဲ့လည်းမပြီးဒီမပေးတာဟူ၍ဒီကားလဲဆိုလို့ရှိရင်ဉာဏ်ဗေဒမသမုဒ္ဒရာဒီခန်းတယ်၆တယ်လို့မရှိဘူးသဘောကျကြအဲ့ဒါဒီသမုဒ္ဒရာမှာလည်းတစ်ခါကလေးကြလာလို့ရှိရင်ဒီဓမ္မတို့လိုချင်တဲ့အာယုန်နဲ့တွေ့တဲ့ခါကြလို့ရှိရင်လောဘသမုဒ္ဒရာကထလာတယ်မကောင်းတဲ့အာယုန်နဲ့တွေ့တဲ့ခါကျတော့ဒေါသသမုဒ္ဒရာဒီဥစ္စာလှိုင်းတယ်ကသမုဒ္ဒရာကြီးလောဘသမုဒ္ဒရာကြီးတဲ့မှာဒေါသသမုဒ္ဒရာဒေါသဆိုတဲ့လှိုင်းတွေကလည်းထလာပြီဒီအာယုန်နဲ့တွေ့တဲ့ကမတည့်ပါဘူးမကြည့်ကျင်ပါဘူးမရှုကျင်ပါဘူးဒီကဲလို့ဆိုတဲ့ခါကျလို့ရှိရင်လည်းတော့ဒေါသလှိုင်းတွေကလည်းထလာပြီဒါပြန်လောဘသမုဒ္ဒရာကလည်းမပြည့်နိုင်လှိုင်းတွေတွေကလည်းမတည့်တဲ့အာယုန်နဲ့တွေ့တော့ဒီရေတွေကလှိုင်းဖြစ်ပြီးကလည်းထလာပြန်တယ်လှိုင်းတွေကဖြစ်ပြီးထပြီးဆိုမှဖြင့်တခါတည်းကျတော့သမုဒ္ဒရာဆိုတော့ဝဲကြီးကလည်းထားလိုက်သေး။ဝဲထားတဲ့ချိန်ကလည်းဓမ္မတွေနေတဲ့ချိန်မဟုတ်ပါဘူး။ဒီသမုဒ္ဒရာကြီးတဲ့မှာတခါပေလူတွေ၊ရေပေလူတွေ၊လူစားရတာတွေကလည်းအများကြီးရှိတယ်လို့မှတ်ရမယ်။ကောင်းပြီ။ဒါဖြင့်ဒီသမုဒ္ဒရာကြီးကကုန်းပြတ်သွားမယ်ဆိုမှသာလျှင်စွတ်တီးတန်းနေနိုင်ဖို့ရှိတော့တာ။နမောလေရှင်နဲ့မပြည့်လို့လောင်းရတာကတစ်မျိုးလိုက်ထလာတာကတစ်မျိုးဝဲလဲ့နေတာကအဲ့ကဲတော့ဒီထဲမှာရေပီလူတွေရင်ငါးတွေကကျွတ်တော့ကိုဖမ်းစားတာကတစ်မျိုးဒီကဲတော့အမျိုးမျိုးတွေကရှိပြီးဒီကလာနေတာကြောင့်ခန္ဓာသမုဒ္ဒရာကြီးဟာဖြင့်မပြည့်နိုင်တဲ့ရေလည်းရှိတယ်ဆိုတာဥစ္စာကိုမှတ်ထားဖို့ဝဲလဲ့နေတဲ့သဘောတွေလည်းအများကြီးရှိတယ်ဆိုတာရောမှန်ပါပါဘုရားလိုင်းချနေတဲ့သဘောတွေရောမှန်ပါပါမှားရမှာပဲရေဘူးလူတို့ခံခံစားမှုခံနေရတယ်ဆိုတာရောမှန်ပါပါမှားရမှာပဲဆိုတော့သမုဒ္ဒရာမှာဤကိစ္စလေးကိစ္စရှိတယ်ဆိုတာသေချာမှတ်ပါမှန်ပါပါခိုင်းတာဖြင့်ဒါကဘုရားဟောပဲရှိသေးတယ်ဒကာဓမ္မတွေရှင်းဖို့လင်းဖို့ရေးကဆရာဘုန်းကြီးကူမှတ်ရမှန်ပါသမုဒ္ဒရာရေဆိုတဲ့ဥစ္စာဘလောက်လောင်လောင်ပြည့်တယ်ဆုံးစားရှိရဲ့မရှိပါဘူး။ဒါပြန်နေတိုင်းဘိန္ဓုတ္တရှင်တွေကြည့်သားမျက်နာသမီးမျက်နှာကြောက်ကြည့်ဝါပါရဲ့လားဝါပါဘူး။ဟာဒါပြန်မျက်စိတွေဥသောလောဘသမုဒ္ဒရာကြီးကလည်းဒကာဓမ္မတို့ဘယ်လိုပဲထဲ့ဖြည့်ဆွက်ပေးနေစေကမူပြည့်တယ်ရှင်တယ်တော်ပြီတန်ပြီရဲ့လို့ရှိကြတယ်မရှိပါဘူး။အမျက်စိသမုဒ္ဒရာတစ်ခုတည်းလောဘကထလာပြီးဆုမဖြင့်မြင်တယ်လိုချင်တယ်ခင်တယ်ကျင်နာတယ်ဆိုတာတွေကမလာပါဘူး။ကောင်းပြီဒါဖြင့်လောဘတွေဆိုရေသမုဒ္ဒရာကြီးကလည်းမပြည့်နိုင်။သ
တခါတခါနိုင်မိုးတွေကထလာသေးတယ်ဒီသမုဒ္ဒရာကြီးကနိုင်မိုးတွေကဘယ်လိုထလာကြုံလို့မဲတဲ့အခါကျတော့မကောင်းတဲ့အာယုံနဲ့တွေ့ပြီမကြည့်ကျင်တဲ့ပုဂ္ဂိုလ်တွေနဲ့တွေ့နေတယ်မကြည့်ကျင်တဲ့ပြည့်စုံခွေးစကောင်မဟုတ်ဆက်ရှိနေတွေ့တဲ့အခါကျတော့ဖီဖဲနဲ့ဒကာဓမ္မတွေဒေါသဖြစ်ပြီမလားဖြစ်ပါဘူးအဲ့ဒါသမုဒ္ဒရာကြီးကလည်းလိုင်းမိုးတွေထလာတာပဲဒေါသသမုဒ္ဒရာကနေပြီးကလည်းဒေါသလိုင်းမိုးတွေထားကြတော့ကြောင်းကြလာတယ်ဆိုတာလည်းသိသိချာချာမှတ်ပါဘူးရှင်းညာရှင်းပါဒီတဲ့ကနေပြီးဒီကာလဒကာဓမ္မတွေဒီသမုဒ္ဒရာကြီးကဝဲတစ်ခါတစ်ခါလှည့်ရသေးတယ်ဘယ်လိုလဲဒါတစ်ခါတည်းယူပါမကြိုက်ဘူးတစ်ခါတည်းကျတော့ပတ်တာရင်ကြိုက်တယ်ဆိုပြီးလှည့်ရသေးတယ်တစ်ခါတည်းကန်းတာရင်ကြိုက်တယ်ဆိုပြီးတော့တစ်ခါတည်းရောက်တာရင်ကြိုက်တယ်ဆိုပြီးအဲသမုဒ္ဒရာဝဲလဲတဲ့အချိန်လူတွေကလည်းဒီဟာသမင်းသာသွားတာလည်းအလှဲဝဲလဲသွားတာပဲဘန်ဂျူဒတ်ရှင်ကြီးသွားတာရောဝဲလဲသွားတာပဲကရံဝါဖုံးနေနားထောင်သွားတာရောဝဲလဲသွားတာပဲတဲ့ဒါဖြင့်ဒကာဓမ္မတွေမှာဟိုကလူကဒီဒီကလူကဟိုသွားနေကြတာဒီဒီသမုဒ္ဒရာကြီးကလိုင်းတာပြီးဒီကလာနေတာလည်းတစ်မျိုးဝဲလဲနေတာလည်းတစ်မျိုးတော့ကြောင့်ဒကာဓမ္မတွေမှာသွားလို့မပြီးနိုင်လာလို့မပြီးနိုင်နေတာတွေရောမရှိဘူးနာပါဗျာ။သဘောပါကြ။နာပါဗျာ။ဒါဆိုရင်ငရဓမ္မတို့ခန္ဓာ၌ဒီသမုဒ္ဒရာကြီးမခံသေးရဲ့ဒီလိုင်းနဲ့ခံမှာမဟုတ်ပါဘူး။နာပါဗျာ။ဒီဝဲငြိမ်သွားမှာမဟုတ်ပါဘူး။နာပါဗျာ။သဘောကြ။နာပါဗျာ။ဒီတဲကနေပြီးကလာငရဓမ္မတို့သာစိတ်မြားစိတ်ဆွေစိတ်မျိုးစိတ်နဲ့ဖန်စားလို့သူတို့တို့နဲ့စင်မချမ်းသာလည်းမချမ်းသာနဲ့ကဲသေးတာရေးပါလေဆိုပြီးကလာသူတို့ဖန်စားလို့တရားရဲ့ကိစ္စတွေကောမရှိဘူးဒီသမုဒ္ဒရာကတဲမှာပဲတရားတာဒါကြောင့်သမုဒ္ဒရာမှာမနေ့ကတော့ရှင်းအောင်ပြောခဲ့များတော့လေသမုဒ္ဒရာမှာဒီကိစ္စလေးကိစ္စရှိနေတယ်ဆိုတာသိရမယ်ရှင်းဥစွာမပြည့်ပြည့်အောင်လောင်းရတဲ့ကိစ္စလည်းမအားဘူးဘုရားဒီတဲ့ကတိုင်းမှုတွေထလာလို့ရှင်းရတာတွေကောရှင်းရသိရှင်းရကိုရှင်းရတွေကောမရှိဘူးလားဒီသမုဒ္ဒရာကထလာတာနော်အဲဒီသမုဒ္ဒရာကြီးကဝဲရထလာလို့ဟိုပြေးပြေးပြေးရတာရောမှန်ပါဗျာဒီတဲကနေသမုဒ္ဒရာထဲမှာရှိရကောင်းမလောင်လေးကဖန်ဆားလို့သေဘောဝင်ရတာရောမှန်ပါဗျာရှိတယ်ဆိုတာသိကြကြမှန်ပါဗျာဒါဖြင့်ဒကာဓမ္မတို့မျက်စိသမုဒ္ဒရာမှာလည်းဒီကိစ္စ၄ခုရှိတယ်မှန်ပါဗျာနာသမုဒ္ဒရာမှာလည်းဒီကိစ္စ၄ခုရှိတော့ဘူးဒကာဓမ္မတို့ဒီသမုဒ္ဒရာ၄ခြင်းကိုလည်းနိုင်နဲ့အဲဝဲနဲ့ဖန်ကြတာဒါရင်းနဲ့မပြည့်အောင်လုံးမပြည့်နိုင်တာတွေကလည်းရှိနေလောင်းနေရတာနဲ့ဆိုတော့ဘယ်ချိန်ဘယ်ကာလမှာအာခွင့်လက်ခွင့်ရှိကြမလဲဘယ်ချိန်ဘယ်ကာလမှာအာခွင့်လက်ခွင့်ဆိုတာမရှိဘူးသဘောကျဒါဖြင့်ဒကာဓမ္မတို့ဒီသမုဒ္ဒရာကြီးကုန်းပြည့်သွားမှပဲချက်တို့ရေလက်ခန့်ဝဲတွေလည်းလိုင်းတွေလည်းငြိမ်ဝဲတွေလည်းပြောက်ဟံကြတဲ့ဘဝတွေလည်းသိဒီကြရမှာကျွတ်နိဗ္ဗာန်ဥသောဘုံပေါ်ရောက်တော့မယ်ဆိုတာမှတ်ရတယ်မှန်ပါပါဘုရားသဘောကျဒါပေမဲ့သမုဒ္ဒရာရဲ့ခလေတိတ်ခရိပူရိသောလို့ဘုရားခင်ကိုရမကြီးကသမုဒ္ဒရာတုတ်ပါသေးချာဟောသောကြောင့်ဘုံပေါ်ရောက်အောင်ဖြင့်ဒကာဓမ္မတို့ဘယ်လိုစိတ်ကူးကြအောင်ဆိုတော့ရေခမ်းမှဖြစ်မှာပဲမှန်ပါပါဘယ်လိုမှတ်ကြမလဲမှန်ပါပါရေခမ်းမှဖြစ်မှာပဲဆိုတာသိကြကြရေဆိုတာလေတရားမဟုတ်ပါဘူးတဲ့ဒကာဓမ္မတို့ရေဆိုတာလောဘပါပဲလိုင်းဆိုတာဒေါသပါပဲသဘောကျဝဲဆိုတာငါးပါးအယုံကံမှုတွေလိုက်စားနေတဲ့လောဘမောဟပါပဲရှင်းပြီနော်ရေဘယ်လိုတွေဖန်ထားတယ်ဆိုတာကသာရသမီးတွေခင်မမတွေသိကြောက်တို့ဘာမျိုးမျိုးဘုံဘုံသေးဘဝင်ရတာတွေမရှိဘူးလားအဲ့ဒီရေဘယ်လိုတွေဖန်ထားတယ်လဲသေးချက်ရှင်းကြရတာတွေလဲအတုပါပေါင်းရေတွက်နိုင်ပါအဲ့ဒါကြောင့်ခရကသမုဒ္ဒရာတုတ်ဆိုပြီးဒီကလာသေသေးချာချာဟောတော်မူခဲ့ခိုင်းတာဖြင့်ဒီအရမတွေသမုဒ္ဒရာကြီးပွားကြီးတွေရေလောင်းနေတွေသမုဒ္ဒရာပွားကြီးမှာပွားကြီးနေတွေလှိုင်းကြီးမှာလှိုင်းကြီးကတော့ဝဲကြီးမှာလဲဝဲကြီးကတော့ရေထဲမှာကျွတ်သတ်မှတ်ပြတ်မဲ့အကောင်တွေဟာစောင့်ဆိုင်ပြီးဒီကလာကြီးပွားပြီးဒီကလာကျွတ်သေးရသေးချောင်းကျိုးဆက်ကြပါမကြိုးစားပါဘူးဘုရားဘုရားသဘောပါပါပါဘုရားအဲ့ဒါဘာပြောနေတယ်လို့မယူပါနဲ့မျိုးလုံးတစ်ပေါက်သေးကဖြစ်စဉ်လို့မှတ်လိုက်ကြပါမယ်ဘုရား
နားရပေါက်သေးကမနှောရပေါက်သေးကအေးဒါကြောင့်ဓရမတွေအိမ်မှာစဉ်းစားရအဲဘာလေးကြည့်ရင်လည်းဆိုလို့ရှိရင်ဟာသမုဒ္ဒရာသမုဒ္ဒရာလောဘသမုဒ္ဒရာကြီးတောင်းတာပြီမဆိုရဘူးတောင်းတာလို့ရှိရင်ဒီလောဘအစိတ်ကိုပဲခင်ဗျားတို့ကညံညံဖြစ်ဖြစ်ရှိရင်ရှိပါမရှိလို့တောင်းတာလို့မပြည့်စုံရင်နှိုင်းထားတော့တောင်းတာလို့မပြည့်စုံရင်ငါသွားခြင်းလည်းမသွားရဘူးငါပြောခြင်းလည်းမပြောရဘူးဆိုတဲ့ဒေါသနှိုင်းနေရအဲ့ဒါကြောင့်ညာညာလောဘပေါ်လာလို့ရှိရင်လောဘတွေဆိုသမုတ်ပြာကိုညာညာဖြစ်ဖြစ်ရှိပါခံအောင်မျက်မှောက်လို့ရှိရင်ဘာဖြစ်လာမယ်ရှင်နော်လိုင်းထလာမယ်လိုင်းထလာလို့ရှိရင်ပြန်လိုင်းကနေပြီးဒီကလာဝဲပဲကူးသွားလိမ့်မယ်ဝဲလဲတဲ့ဘက်မကူးပဲဝဲလဲတဲ့ထဲမှာကျွတ်လို့လေသေရခြေရလို့ရှိရင်ရေပီလူတွေရေငါးတွေစားတာနဲ့ပဲသေဘွားဝင်ရပါလိမ့်မယ်ဘောကြ။ခိုင်းနေပဲလေးပါရောက်အောင်ပဲပြောတာပေါ့ဗျာ။ရှင်းကြ။ဒါဖြင့်ဒကာဓမ္မတို့ဒီသမုဒ္ဒရာကြီးမကြီးပွားမှကောက်ပါမယ်။ဒီမျက်လုံးပေါက်ကသမုဒ္ဒရာကြီးဘယ်နဲ့လုံး?ကြီးပွားပါဘူး။နားပေါက်ကသမုဒ္ဒရာကြီးကြီးပွားပါဘူး။နှာခေါင်းပေါက်ကသမုဒ္ဒရာကြီးကြီးပွားပါဘူး။အားလုံးဓဝရ6ပေါက်မှရှိတဲ့သမုဒ္ဒရာလောဘကြီးကမကြီးပွားမှကောက်မယ်။ကြီးပွားရင်လိုင်းချမယ်ဝဲကစွတ်တော့ကိုစုပ်မယ်။ရေပြူရေတရဲတွေစားပါဝါပါဖြစ်ရတော့ဒါပြင်ကျွတ်တို့ဒီဓရမတို့တိုင်းတဲ့ဘာလည်းမနေခြင်းမဟုတ်ပြဝဲရင်လည်းမလဲခြင်းပါဘူးရေပြူတို့ရေစားမခံခြင်းပါဘူးဆိုလို့ရှိရင်ဖြင့်လောဘသမုဒ္ဒရာခမ်းမကိစ္စပြီးမယ်ဘယ်လိုမှတ်ကြလောဘသမုဒ္ဒရာခမ်းမကိစ္စပြီးမယ်ဆိုသဖြင့်ဓရမတို့နှလုံးပေါက်ကဘာလို့ကြည်ကျင်လာကြည့်တဲ့ဆိုကြည်ကျင်တဲ့စိတ်ကိုအနိစ္စရှုပလိုက်ပါဘုရားအလိုမကြဘူးဆိုလို့ရှိရင်ကြည်ကျင်လာတာမသွားရကြည်ကျင်လာကိုမကြည့်ရလို့ရှိလို့ရှိရင်ဒေါသဖြစ်မယ်ဆိုလဲဒေါသဖြစ်တယ်ရှုပြပါဘုရားသာရကစေကြံသာရကစေကြံဒီသာနာတိလုပ်ပြပါဘုရားဘုလားကိုကျင့်နတ်ကျင့်နတ်ပါအဲဒါကဝဲလဲတော့မယ်ဆိုလို့ရှိရင်လည်းအင်းဝဲလဲတာဒီတခြားလဲတာမဟုတ်ဘူးအင်းတရားဓမ္မတွေသိတဲ့အတိုင်းနဲ့ယူပါရင်ရှိသွားလိုက်ရပတ်တယ်ရင်ရှိသွားလိုက်ရဂန္ဓာရင်ရှိသွားလိုက်ရရတယ်ရင်ရှိသွားလိုက်ရဆိုတော့တရားဓမ္မတွေသိတယ်မြင်ရရှိရရှိသွားရတာလည်းလှဲ့တာကြားရရရှိရရှိသွားရတာနားရရရှိရရှိသွားတာစားရရရှိရရှိသွားတာအဲအဲ့ဒီဝဲတဲ့ဒီကားလို့ဆိုလို့ရှိရင်တရားဓမ္မတို့မူလဘူတဖြစ်တဲ့လောဘကသမုဒ္ဒရာကလာတဲ့ဝဲဖြစ်သောကြောင့်မူရင်းကိုရှုလိုက်လို့ရှင်ဝဲလည်းပျောက်ပါလိမ့်မယ်။မှန်ပါပါဗျာ။အားတော့လည်းဒီဝဲတွေပဲလှဲ့ရရလှဲ့အောင်မယ်ဆိုလို့ရှင်လည်းလက်ရှင်တဲ့စိတ်တွေလာတိုင်းလာတိုင်းပါလို့ရ။ဒါကလည်းအိဋ္ဌရှုပေးပါ။ပဋ္ဌာန်ကျတဲ့စိတ်လာလဲရှုပေး။ဂန္ဓာယံကျတဲ့စိတ်လာရင်ရလာယံစားရင်စိတ်လာရင်တော့ဘုဒ္ဓဘာယံတွေ့ခြင်းသိခြင်းနဲ့လောဘစိတ်လာရင်တော့အေးဒါကြောင့်ဒဂရမတို့တဲ့သမုဒ္ဒရာမခန်းတွေ့စွတ်တော့ဘုံတော်မရောက်နိုင်ပါဘူးသမုဒ္ဒရာမခန်းတွေ့ဘုံတော်မရောက်နိုင်ပါဘူးအဲနိဗ္ဗာန်ကြီးဆိုတော့ဘုံတော်ရောက်ခြင်းသမုဒ္ဒရာရေခမ်းမှဒဂရမတို့လှိုင်းရင်ပြီးဝဲပြောက်ပြီးဒီကလာရေပြည်သူတွေသူ့အတူတည်ပြီးဒီကလာစွတ်တော့အန္တရာယ်ကင်းပေးခြင်းနဲ့အဲ66တွေ့တွေပေါ်မှာအန္တရာယ်ကင်းပေးခြင်းနေရတော့မယ်ဆိုတာသဘောကျအဲ့ဒါမပွားမှဒီဟာတွေမပွားမှသာရင်တရားဓမ္မတို့ကိစ္စပြီးမယ်ဆိုတာသဘောကျ။ဒါပြင်မျိုးလုံးပေါက်ကလောဘလည်းမလာခြင်းနဲ့ဒေါသလည်းမလာခြင်းနဲ့မောဟလည်းမလာခြင်းနဲ့ဆိုတော့ဘာတွေလာရမလို့ပြောတဲ့အခါကျဖြင့်သမုဒ္ဒရာရေးခံရတဲ့ဘုပ္ပကနာမက်တို့ငင်းသေးတဲ့တန်နိုင်လောကုတ္တရာမက်တို့ ਨੇ ဒါတွေရှုပ်ရှုပ်ပြမှာပဲသူတို့လာမှပဲတတဒီမက်ခင်ဖောင်းပေါ်ရောက်ပြီးဒီကာလဓရမတို့နိဗ္ဗာန်ပောင်ကန်းတို့သူဆိုက်ကတ်တော်မယ်ဆိုတာမသေးကြဘူးလားဒါကြောင့်ဘုရားကိုယ်တို့ဒီညာကြဤစာပြီးပေါ်လာတဲ့စိတ်ကိုဖြင့်မရှိမိမရှိပါစေနဲ့မရှိမိမရှိပါစေနဲ့ဆိုတာကျင့်တ်ပါအေးဒါလုတ်ပြအောင်လုတ်ပါဆိုတာသမုဒ္ဒရာခန်းခိုင်းကြပါဘာခန်းခိုင်းလဲသမုဒ္ဒရာခန်းရင်လိုင်းတော့နင်းလိုင်းလည်းပြောက်သွားပြီနင်းဝဲရောရေပြည်လူတွေရောအကုန်သေးကုန်ပါပဲဆိုတာသဘောကျ
ဒါဖြင့်ဘုန်းကြီးဒကာရမတွေသမုဒ္ဒရာရေခံဖို့ရေးကြည့်ရှင်းပြီနော်ရှင်းပါပြီသမုဒ္ဒရာရေကြည့်ဘွားလေးလေးလှိုင်းကြည့်လေလိုင်းကြီးလေးလေးဝဲကြီးကပြင်းတန်လေးလေးပြင်းတန်လေးလေးရေပြူးတွေဘာတွေကပြောလို့ပါလို့ကောင်းပြီးစားဖို့စောင့်လေးလေးဘာကြသံဃာခရီးတွေတွေမှာဒီသမုတ်ပြရာထဲမှာပဲမျောကြလိုင်းတဲ့လိုင်းတဲ့မှာအကူကြခတ်ကြဝဲတဲ့လေကြနောက်ကြမကူနိုင်မခံနိုင်ဝဲလဲလို့ဝဲဆုပ်သွားတဲ့ခါကျတော့ရေပြူးတွေသဘာဝဘာဖြစ်ကြမရဏမင်းသဘာဝဘာဖြစ်ကြပေါ့ဗျာဒီလိုမနေရဘူးအဲ့ဒါတွေသေသေးချာချာစဉ်းစားပြီးဒီကလာကြည့်တော့မှာဩကြည့်ပွားခြင်းဟာမျိုးလုံးပေါက်ကကြည့်ပွားခြင်းဟာတည်ဆိုးပါလားဆိုတော့ပေါ်လာပေါ်ပါဗျာဒါနဲ့ဘုရားသခင်ကိုရမေကြီးနဲ့မာဂန္ဒီဟာမာဂန္ဒီတို့အနေမာဂန္ဒီဘုံသားကြီးကဒီမှာအားလုံးမနေ့ကပြောခဲ့တယ်ဒါရင်သူကပွားစည်းခြင်းအလိုရှိဘုရားကသမုဒ္ဒရာဘွားလည်းလိုင်းဘွားမယ်။လိုင်းဘွားရင်ဝဲကြည့်မယ်။ဝဲကြည့်ရင်ဒီဘွားဝင်ရမယ်။အဲ့ဒါတွေကုန်သိနေတဲ့အတွက်ဘုရားကပွားစည်းခြင်းကိုဖြတ်ပြီ။သဘောကျ။ဒါကြောင့်ဣန္ဒြေကိုစောင့်ပါ။ဣန္ဒြေကိုစောင့်ပါဆိုတဲ့ဥစ္စာမျိုးလုံးပေါက်ကလာတဲ့စကုဝိညာဉ်ဉာဏ်စိတ်လားဉာဏ်စိတ်ရှုလိုက်။အာဉာဏ်စိတ်မမိပါဘူးဗျာ။လူဉာဏ်တဲ့စိတ်လားတဲ့။လူကျင်စိတ်ဘာလို့วะဟာလူကျင်တာတော့မပြီးတယ်ဗျာလူကျင်တော်မရနဲ့ဒေါသဖြစ်တယ်ဆိုရင်ရောဒေါသဖြစ်တဲ့အခါဝင်ရှုပေးပါဒါကဝဲတယ်မလို့ဟိုသွားပြီးတော့သွားမယ်လို့လာပြန်လို့ရှိရင်လေဟိုသွားပြီးသွားခြင်းနဲ့စိတ်ကိုဘာလို့วะအဲ့ဒီကဲဆိုရှုလိုက်လို့ရှိရင်ဖြင်းတဲ့ရေပူလူတို့ရေသားရဲတို့သာဘဝါဘမဖြစ်နိုင်ပါဘူးသဘောပါရအဲ့ဒါကြောင့်ဒီတရားကနဲ့လည်းနဲ့တဲ့နဲ့ပင်နဲ့ညာတော်လည်းခုဗျာဓမ္မတွေရှုရမယ်တရားကိုသိပါလေရှုရမယ်တရားကိုသိတဲ့တွေ့တဲ့ဩတို့မျက်လုံးရှိနေမျက်လုံးသမုတ်တွေကခမ်းမှာမဟုတ်ပါဘူးနားရှိနေမကမ်းပါဘူးနားဘောက်ကအကုန်လောဘဒေါသမောဟတွေလာနေတယ်အဲ့ဒါဗျာဓမ္မတို့မျက်လုံးတို့နားတို့နှာခေါင်းတို့လျှာတို့ကိုယ်တို့ကြံစိတ်တို့အလုံးစုံသမုဒ္ဒရာတွေခံပါမှဒကာဓမ္မတွေချက်တို့ဒီဆင်းရဲချက်သိနေမယ်။ဒါဖြင့်ခန္ဓာမရှိမှကိစ္စပြီးမယ်။ဘယ်လိုဆိုကြပါခန္ဓာရှိနေလို့ချင်းဒီပွားရှိမှုတွေကလာမယ်ပဲဘုရား။အေးဒါတွေသိတော့မှဥလဘုဒ္ဓကဩဒီခန္ဓာကြောင့်ဒီလိုဆင်းရဲနေဒီသမုဒ္ဒရာတွေအလိုဖြစ်နေရတယ်ဒီဝဲတွေလက်နေရတာနဲ့ဒီလိုင်းဘုရေထနေတာနဲ့ပဲတို့မှာဖြင့်သေဘောဝင်ပြီးရေပြီလူတွေစားဘဝါဘဖြစ်နေပဲချိန်ကုန်ရတော့တယ်ဆိုတာသဘောကျတယ်။ဒါင်းဒါဖြင့်တရားဓမ္မတို့အလုံးလဲလုံးတက်သွားတော့မာဂန္ဒီဝတ္ထုပြန်ကောက်ကြယူမှန်ပါဗျာ။ကုရုတိုင်းမှာဘုရားသခင်ကိုရမေကြီးသရင်သုံးနေတဲ့အခါမှာဘာရသာသပုဏ္ဏကတော်တဲ့ပါတယ်။တဲရင်းနဲ့နေတဲ့အခါမှာမြေခင်းလေးတစ်ခုအကြီးရင်နဲ့ကိုက်ပြီးသူတော်ကောင်းများလာတဲ့အခါထိုင်ဖို့ဆိုပြီးတော့ပြင်ဆင်ထားတယ်။ဘုရားရှင်ကိုရမေကြီးကလည်းဟောဒီမြတ်ခင်အကြောင်းခံပြီးမာဂန္ဒီဘုံသားကြီးရဟန္တာဖြစ်ဖို့မြင်တယ်။ဒီမြတ်ခင်အကြောင်းခံပြီးမှတရားဟောခွင့်ကရပါ။အဲ့ဒီတွင်ဘုရားရှင်ကိုရမေကြီးကတညာနှစ်နှစ်တညာတခဏညနေညနေကြလို့ရှိရင်ပြန်ကျောင်းတော်ကြီးစွန့်ဒီကာလဒီမြတ်ခင်လေးသွားတော့ထိုင်နော်ဒီမြက်ကလေးသွားသွားထိုင်တဲ့ခါကျလို့ရှိရင်ဖြင့်ဘာရသာဘုရားကလည်းကုလောကောင်းလာထိုင်တယ်ဆိုပြီးပြင်ဆင်ပြီးကောင်းမွန်ထားတယ်ဒီနေ့ဒီနေ့ကျတော့ဘာရသာဘုရားကြီးမိတ်ဆွေဖြစ်တဲ့မာဂန္ဒီဘုရားကြီးကအလဲလာတယ်သူ့အကိုကတော့ရန်တာဖြစ်ပြီးသားလို့ပတ်တယ်မာဂန္ဒီရဲ့အကိုကတော့ရန်တာဖြစ်ပြီးသားအဲ့ဒီမာဂန္ဒီဘုရားကြီးကလာပါတယ်ဒကာဓမ္မကအဲ့ဒီကဲမာဂန္ဒီဘုံကြီးလာတဲ့အခါမာဂန္ဒီဘုံကြီးကသူ့ဘာရတော်ကဘုံကြီးကမန်းကြောင်းတဲရီလျှောက်ပြီးဒီကရဲရှိလိုက်တဲ့အခါမျက်ခင်းလေးတွေ့မျက်ခင်းလေးတွေ့တဲ့အခါကြလို့ရှိရင်ဖြင့်ဘာရတော်ဘုံကဒီမျက်ခင်းကပြန်သူတော်ကောင်းများရဟန်းများသတင်းသုံးနာနေသူတဲ့ဩဟုတ်တယ်ကွာဘောရမဆရာညံ့နေညံ့နေခဏခဏလာပြီးဒီကဒီမျက်ခင်းသတင်းသုံးတယ်ဆိုတော့သူ့စိတ်ထဲမှာဘောရမဆရာဆိုတဲ့အတန်ကိုမကြမ်းဘာမကြမ်းနိုင်ဘုရားဓမ္မတို့จุတန်းဝင်မဲ့ဘဝတောင်မှဘုရားကမကြမ်းနိုင်จุတန်းဝင်မဲ့ဘဝတောင်ဘ
ဘုရားကမကြမ်းနိုင်ဘူးဆိုတော့ဥလာကူကြီးတော့ခဲ့နေတာကျွတ်တောင်းဝင်မဲ့ဘုရားတော်ဂေါရမဘုရားနေတဲ့နေရာဆိုတော့ဒါမကောင်းတဲ့ဖြင့်ကြားရလေခြင်းလို့သူစိတ်ကံကြီးဗဇက်ကထွက်လာဂေါရမဘုရားလာသတင်းသုံးတဲ့နေရာကွာလို့ဗာရရာဇဘုရားကပြောတော့မဂ္ဂန္တိဘုရားကြီးကမကောင်းခြင်းကြားရလေခြင်းဟာဒီလိုမပြောပါနဲ့ဗာရရာဇဘုရားကပြောရှာတယ်ဒီပုဂ္ဂိုလ်ကသံဃာပုဂ္ဂိုလ်မဟုတ်ပါဘူးလူနာဥက္ခိုက်ပူဇော်လိုက်တဲ့ပုဂ္ဂိုလ်ပါဒီလိုပြောလို့မတော်ပါဘူးမဟုတ်ဘူးပြောရမယ်တဲ့သူဟာဒီကားလို့ဆိုရင်ပွားစည်းခြင်းကိုဖြစ်စည်းတတ်တဲ့ပုဂ္ဂိုလ်ပါတယ်လို့ပွားစည်းခြင်းကိုဖြစ်စည်းရတဲ့ပုဂ္ဂိုလ်ဆိုတော့မြတ်လောကသမုဒ္ဒရာထားပြီလေသမုဒ္ဒရာသမုဒ္ဒရာရှိတာသမုဒ္ဒရာပြည့်အောင်လို့ဝဲရထားပြီလိုက်နေထားပြီသူကဒီလိုပွားရဓမ္မနေရာကြမယ်လို့သူကပွားစည်းခြင်းသဘောကျတယ်ဟိုသေးမဲ့ရေပင်လေးတွေစားမှသူသိရလားမသိတာသူကပွားစည်းခြင်းကိုအလိုရှိပွားစည်းခြင်းကိုအလိုရှိပြီးဒီကလာနေတော့ပွားစည်းအောင်ပွားစည်းခြင်းကိုဖြတ်တော့တဲ့လောဘဖြတ်ဒေါသဖြတ်မောဟဖြတ်ဆိုတဲ့ကိုရောကြီးအတန်ကြားရတော့ပွားစည်းခြင်းဖြတ်တဲ့ကိုရောကြီးဒါကြောင့်သူမကောင်းခင်ကြားရတယ်ဆိုတော့ဘုနာကဗရဒ္ဒဘုနာတဲ့ရှင်ကဒါကြဲတော့မင်းဒီလိုမပြောပါနဲ့ကွာဒီလိုမဆိုပါနဲ့နှုတ်ဘက်ကိုသတိထားပါနှုတ်ကိုစောင့်ပေးပါဒီပုဂ္ဂိုလ်ကလူနာဥထိုက်ပူဇော်လိုက်တဲ့ပုဂ္ဂိုလ်သူတယောက်ဖြစ်ပါတယ်ဆိုပြီးတားမြစ်တော့မဟုတ်ပါဘူးသူတွေ့ရင်သူတက်ရိုက်ပြောချင်သေးတယ်ဒီလိုတောင်ကက်လာသေးတယ်သူတွေ့ရင်လည်းခင်ဗျားပွားစည်းခြင်းဖြတ်တဲ့ပုဂ္ဂိုလ်သူတယောက်ဖဲလို့သူကပြောလိုက်ချင်သေးတယ်ဩမင်းဒီကားလို့စံသိက်ခတ်ပါလားဒါပဲကွာမင်းခဏမစောင့်နိုင်ဘူးလားအာစောင့်နိုင်ပါလေစောင့်နိုင်လို့ရှိရင်ပါဘောရမဘုရားလည်းကြွလာအချိန်ကြီးပါပြီကြွလာတော့မှာပါပဲအဲ့ဒါသူနဲ့တွေ့အောင်မင်းစောင့်လမ်းပါဦးဆိုရမယ်သူကလည်းတက္ကသပြောပြောနဲ့စောင့်ပြီးဒီကလာနေရင်ဘုရားခင်ကရမေကြီးကဒီနာကြွလာပြီးအေးပါရသဇဘုနာမာဂန္ဒီဘုနာကြီးနဲ့မျက်ခင်းနဲ့ပတ်သက်ပြီးဘာများပြောဆိုနေကြတယ်လဲကွာဆိုတော့မှာတခါတည်းတခုလုံးကစေတူးမင်းသားဘယ်နဲ့တော့သုံးယောက်မရှိဘူးနှစ်ယောက်သေးပြောနေတာအင်းနံဖက်တင်နန်းနဲ့ရှားပြီကျွတ်တန်းကဝင်းချမ်းလာမွေးပေါင်း900ကိုတော့မရှိတာအကုန်ကျသိနေတာခန္ဓာကိုယ်မှာမွေးလေးတွေရေတွက်ကြည့်မယ်ဆို900ကိုတော့မရှိအဲ့ဒီ900ကိုတော့မွေးလေးတွေအကုန်ထောင်းလာကျက်သိဝင်းချမ်းထလာတာဟုတ်ဒါနဲ့သူမလွဲတာမတောင်းတာရနဲ့ကြောင်းလက်ပတ်ပြီးနေရဘုရားခင်ကိုရမေကြီးကလည်းမျက်ခင်းလေးပေါ်ထိုင်ပြီးဒီကလာနေတော့သူကလည်းမတတ်တာလို့တွေ့ရတော့သွားထိုင်တာပေါ့ထိုင်တော့လည်းဥလာဘုရားမပြောရဲပါမှန်ပါပါဘုရားကြီးအချင်းစောအမှုပေါ်တကောတော်လေးကကြည်လန်းတော့သူပြောကျင်တဲ့စကားတွေပြောသေးလားပြောပါဘုရားမပြောတော့ဘုရားခင်ကိုရမေကြီးကသူပြောစောင့်နေတော့ဘုမာနီကုဏမျက်စိပေါက်ကနေပြီးဒီကလာနေနေကားလို့ဆိုရင်ယူပါုံနဲ့မှုရောချင်းယူပါုံနဲ့နှစ်သက်ချင်းတို့ကိုမင်းတို့လိုရှိတယ်ငါဘုရားခင်ကိုရမေကြီးကတည်းကဒီဥစ္စာတွေကိုယူလိုက်နေလည်းမထားရအောင်ရေတွေလည်းမမြားရအောင်လိုက်နေလည်းမထားရအောင်ဝဲတွေလည်းမလဲရအောင်ငါပြောလေဟောလေရှိတယ်ရေပီလူတွေမစားအောင်ပြောလေဆိုလေရှိတာကိုမင်းတွေကလို့ဆိုရင်ဒါတွေကိုမကြိုက်လို့လားလို့မေးလိုက်ဟုတ်ပါတယ်ဖြေတာမှန်ပါပါဘုရားဓမ္မတို့သဘောပါကြမျက်လုံးပေါက်သာလိုက်မယ်ဆိုရင်မျက်လုံးပေါက်ကနေရေပီလူစားခံရအောင်မယ်ဆိုတာသိကြတယ်ရေကလည်းပြည့်မယ်မဟုတ်ဘူးရေကလည်းနောက်လို့ပြည့်ပါမလားပြည့်ပါဘူးသမုဒ္ဒရာရောဗျပဲပြည့်တယ်လို့ရှိမယ်မပြည့်တယ်လေသူတို့ဒီကလည်းစင်တော့ကြအဲလောဘရဲ့ရှေ့ရကနေပြီးဒေါသပဲကူးတော့ကူးရင်လိုက်ရတာပဲဒေါသနဲ့မနေနိုင်လို့ဟိုသွားဒီသွားမယ်ဆိုရင်ဝဲကြောက်တာပဲသဘောကျဝဲကြောက်တာပဲဆိုတာသိကြလားဝဲကြောက်လို့ရှိရင်ဒီဝဲထဲမှာလဲလို့ရှိရင်ပြည့်ရတော့မယ်ဝိုင်းလာရင်လည်းသေဘောဝင်ရတယ်မဝင်ရဘူးအဲ့ဒါတွေကငါဆိုရင်တို့ကွာတဲ့သမုတ်တရားကြီးကြီးကြီးသွားလာငါစမင်းတို့ကလောင်းနေသေးလောင်းလို့သမုတ်တရားကြီးကြီးပွားလာလေတော့မှလည်းပြည့်မှာမဟုတ်ဘူးသူကြီးပွားတော့လည်းလိုင်းထားမယ်လိုင်းထားရင်ဝဲကြွမယ်ဝဲကြွလို့ရှိရင်ပြင်ဝဲတဲ့လေတဲ့ပုဂ္ဂိုလ်တွေဟာဒကာဓမ္မတွေရေပီလူရေသေးတွေစားပါဝါပါဖြစ်ပါပြင်တော့ကြောင်းငါကဒီပါရအခြင်းတွေကိုမကျုပ်နိုင်လို့ရှင်မြင်တဲ့စိတ်ဖြစ်ဖြစ်ယူလောဘလာရင်လည်းဒေါသလာရင်လည်းအဲ့တော့ငါကတော့ဒီလိုရှေ့လျှောက်ကြီးပွားမှာဆိုတဲ့ကမကောင်းတာတွေကြီးပွားမှာဆိုတဲ့ဒီအရာတွေကိုမ
ဟာအဆောင်ကြီးခိုင်းပါလေ။ဘာဖြစ်ပြချူခိုင်းပါလေ။အဲ့ဒါမင်းကဘယ်လိုဆိုရင်သေးသရုံးလို့ပြီးတော့ဘယ်လိုမှမဆိုလိုပါဘူး။သူ့မှသူသိဘူး။အဲ့ဒီချိန်ကြတာမှာကွာတဲ့ငါကြွားတာမဟုတ်ပါဘူးတဲ့ငါဒီကားလို့ဆိုလို့ရှိရင်ငါဘာအိမ်ကောင်းကောင်းလေးကိုဒုတိယနာပြည့်လည်းခံစားခဲ့ပါရဲ့။လူပြေသုံးတော်ကမင်းကြီးသားဖြစ်တဲ့ခါတုန်းကလည်းငါမောမပေါင်း4600နဲ့အတူတူနေခဲ့ပါတယ်။ဒီအယုံတွေကိုဘယ်တော့မှပြည့်မှာမဟုတ်ဘူးဆိုပြီးကလာသူတို့ကငါဒီအပြစ်တွေမြင်ပြီးကလာကိုယ့်ဟာကိုအပြစ်တွေမြင်ဖြစ်မှုတွေမြင်ပြတ်မှုတွေမြင်ပြီးကလာငါဒီယခုဖះအဖြစ်ယူခဲ့ပါတယ်ကွာတဲ့ဒီဆိုင်တို့တွေရေတွေခန်းအောင်ဆိုင်တို့တွေမရှိအောင်ဝဲမလဲအောင်ရေပြည်လေးတွေစားပါဝါးပါမဖြစ်အောင်ဘယ်လိုပါလဲပေါ့ဗျာအဲ့ဒါတွေငါစောင့်ကြည့်ပြီးဒီကလာလာခဲ့ပါလေကွာတဲ့ဒါတွေအစ်စ်တွေမြင်လုံးလို့သဘောကျလားအဲ့ဒါကြောင့်ခင်ဗျားတို့မြင်တဲ့အာယုံတွေကလည်းအစ်စ်နေပဲနော်ကြားတဲ့အာယုံတွေရောအစ်စ်ဟုတ်တယ်မဟုတ်တယ်စဉ်းစားသူတို့မြင်လိုက်လို့လောဘကြွလာလဲသမုဒ္ဒေရေးထတာသူတို့မြင်လိုက်လို့ဒေါသဖြစ်လာနိုင်ငုဖြစ်လာသူတို့ကွာရလိုက်နေရပြန်ဝဲနေဝဲလေမှလည်းသေဘွယ်ဝင်တော့ရေပင်လူရေသေးရူသဘဝါဘကောသိရတယ်ဆိုတာမသေးကြဘူးအဲ့ဒါတွေငါမြင်လို့မောင်းပါပေါင်း4600နဲ့နေရာကနေပြီးငါဖះအဖြစ်ယူခဲ့ပါတယ်ကွာဒါကြောင့်ကိုယ်ပေါ်ရောက်ပြီးဒီကရလာခဲ့ပါတယ်ပြောလိုက်နော်အဲ့ဒီဒီမှာမာရဏီဘုံနာကြီးကသူကပြောမာရဏီဘုံနာကြီးမင်းဒီကားလို့ဆိုလို့ရှိရင်ဖြင့်ဘာနဲ့တူသလုံးဆိုလို့ရှိရင်ဖြင့်ကွာတဲ့လောကမှာနူနာရှိနေတယ်နူနာလူတယောက်ရှိနေတယ်နူနာလူတယောက်ရှိတဲ့အခါသူ့နူနာကိုကိုယ်ရရာကြိုက်တော့ဆိတ်ဆွပြီးဒီကရနေတယ်ဆိတ်ဆွပြီးဒီကရနေတဲ့အခါကျတော့မိဘလေးရှာပြီးဒီကရမိခင်ရတယ်ဘာဖြစ်လို့နေခင်ရကြတော့ဆိုနူနာပိုးကြိုက်လို့ဘာကြဘာဖြစ်လို့မိခင်ရနူနာပိုးကြိုက်လို့မိခင်ရတော့ကွာတဲ့ထို့သူပဲတဲ့ဟိုအာယုံလိုက်ခြင်းဒီအာယုံလိုက်ခြင်းဆိုတဲ့ပုဂ္ဂိုလ်ကိလေသာနူနာထလို့အာယုံတွေစီကိုမိကင်တာပါဘုရားဘာကြလောဘကိလေသာဒေါသကိလေသာမောဟကိလေသာတွေထတာနဲ့ဒီအရမတို့သာစီတော်မိကင်လိုက်သူမိစီသွားရောမိကင်ပါအဲကုရုနဲ့နေနေနေမှတော်မယ်ဆိုတော့သူတို့နဲ့နေနေနေပူတာပဲမဟုတ်ဘူးသူတို့နဲ့နေနေသူတို့သက်သာဖို့တောက်ဖို့နေဖို့ဈေးဖို့လင်မာရေးချာရှိဖို့ဆိုတဲ့အပူရေအမင်းမိပါမှာမကပ်ဘူးလားကပ်ပါဘူးကပ်တဲ့ကံညာဆိုတော့မကောပဲမလားပဲနေပါတော့လားလို့မေးပြန်တော့မိဖို့ရှိရပဲဒါနဲ့ကိလေသာနူနာရှိလို့မိလို့ဘယ်လိုဆိုကြကိလေသာနူနာရှိလို့မိလို့ကြတယ်ငါဘာအယံကံကုန်လိုက်ရှားတဲ့ပုဂ္ဂိုလ်ဟာဘယ်သဘောဆိုတာပေါ်ဖို့တယ်ဗျငါဘာအယံကံကုန်လိုက်ရှားတဲ့ပုဂ္ဂိုလ်ဟာကိလေသာကြီးသောကိုယ်တွေကခန္ဓာကိုယ်မှာကြိုက်တယ်တွေ့တဲ့မိကြီးရပြေးကြရပူမန်းတော့ပူတော့ပူဘူးလားဘူပင်ပူညာတော့မကပ်ဘဲနေပါလားဆိုလို့ရှိရင်ဖြင့်တရားဓမ္မတော့မိကိုပင်နေတဲ့မကပ်ရင်မဖြစ်တဲ့အိဗယ်မျိုးကိုယ်ကိလေသာပိုးရကြိုက်လုံးတော့ဖြစ်မလားဒါဖြင့်တရားဓမ္မတွေတဲ့နေတိုင်းပါလို့နေကြတယ်မေးတော့သာနာမခွာနိုင်သမီးညာမခွာနိုင်ပစ္စည်းညာကမခွာနိုင်ဘာလို့နေကြတာတော့လို့နေတဲ့အခါပစ္စည်းတွေရှားတဲ့ဆုဆောင်ဒီနေ့ဝင်ပြန်ပြီးမကြည့်ပါကြည့်ပါအောင်ထဲဟောပါလို့ကြတာတော့လို့နေတဲ့ခါကျတော့ကိလေသာနိနာထလို့ဒီအရှိမှနေရာကြမယ်ဆိုတာဘူးဒီပစ္စည်းရှိမှဒီသာသမီးရှိမှဆိုတော့ဒီနာခွာနိုင်သေးရဲ့အင်းဘယ်နဲ့ကြောင့်မခွာနိုင်ပါလိမ့်မတော်လို့ဥလာဘူးမေးရဲ့မင်းနဲ့ပြေပါကိလေသာနိနာထတော့မိကိုပူရဲလို့မယူတော့ဘူးမိခင်ရမှာအေးတော့သဘောကြိုက်အင်းဒကာဓမ္မတွေဒီမိကလည်းဒကာဓမ္မတွေဒီနေ့ဇောလသာနာသမီးနဲ့ခင်မောနာခင်မောမနာသီးတော့မိဖို့တွေမှာအသီးသီးကပ်ပြီးဒီကလာနေကြအင်းပြီးတော့ကြတော့လဲမမကပ်ပဲလည်းမနေနိုင်ဘူးကပ်ပြန်လဲဒကာဓမ္မတွေပူတာမကပ်ပဲတော့မကပ်ပဲမနေနိုင်ရကိလေသာဘိုးထလို့ခင်ဘိုးစိတ်မချဘိုးတွေကထတော့တော့ခင်မနဲ့ဘိုးကလည်းလောဘသိမချတဲ့ဘိုးကဒေါသအဲဒီခင်ဘိုးသိမချဘိုးဆိုတော့လောဘဒေါသမောဟတွေကထထလာတဲ့အခါကျတော့မင်းတို့ပဲနေကြတော့စမ်းမကောင်းဘယ်လိုလုပ်မင်းတို့ချင်းနေကြရတာမဟုတ်ပါလားအဲပူရှင်တို့ကို
အဲမိဘနာသွားသွားပြီးမကပ်ဘူးလားအဲဘာဖြစ်လို့သွားပြီးကပ်ပါလိမ့်မလို့အဲကိလေသာဘုရားလို့ရှင်းကြကိလေသာဘုရားလို့မိဘနာသွားသွားကပ်ကြအဲတရားဥလာကူရေယုံမလားယုံပါပါဘုရားဒိနုနာတွေကလို့ဆိုရင်တရားဓမ္မတို့သာနာကသမီးနာကဆွေးနာကပြည်စိနာကဒါရီယပစ္စည်းရလေရန်သူရန်ရေမင်းမင်းကိုသူမချင်းမနဲ့သာသူဆိုရဲရန်သူတွေဟာဒီနာကြီးပဲသွားပြီးဒီကလည်းကတ်ချက်။ဘာဖြစ်လို့ကတ်ချက်ပါလိမ့်မလို့ဆိုတော့ဘယ်နဲ့ဖြေကြပါ။ခင်ဖို့စိတ်မချဖို့ဆိုတဲ့ကိလေသာဘိုးတွေကတည်းထွက်ဘူး။ထွက်တဲ့အခါကျတော့ဒကာဓမ္မတွေကသွားမေးလိုက်ဦးမလဲ။သွားစမ်းလိုက်ဦးမလဲ။အဲနဖူးလေးသွားစမ်းလိုက်ခြေတော်လေးသွားစမ်းလိုက်တော့မရှိဘူး။ဟာဘာဖြစ်တာရော။ကိလေသာဘုရားလို့မိလုံတာဘယ်လိုဆိုကြပါဩခက်လိုက်ပြီသူချင်းဥလာဝင်ရင်းပြီသာနာသမီးနာဆွေနာမြေနာပြည့်စင်နာကိုမခွာနိုင်ပဲနဲ့ကပ်ပြီးဒီကလာနေကြပြင်မဲ့နေစားအောင်ဖြစ်ပြီးဒီကလာနင်းနင်းမှကျုပ်ကကျင်းတတ်တယ်ဆိုတဲ့သဘောတရားဘာဖြစ်တာလဲဆိုတာရင်းပြကြဘာဖြစ်တာလဲဘာလို့ကိလေသာဘုရားလို့ဘာလို့ကြခက်တယ်ဒါပြန်ဒကာဓမ္မတို့ညီမချင်းအဲမောင်နှမချင်းအဲဆိုရင်ကြတယ်ကြောက်ကြကြတယ်စီဝါရေးအတွက်လကောင်းကျမ်းမရေးအတွက်လကောင်းမင်းရေးဆိုရေးအတွက်လကောင်းအလုံးစုံဆိုရင်တော့ဘယ်နဲ့နေတော့ဘယ်ဘယ်နဲ့နေတော့သွားသွားမေးကြဟာဘာဖြစ်လို့မေးတာတော့ကိလေသာဘုရားတော့ဒကာဓမ္မတွေသွားပြီးမိနာကတ်မိနာကတ်ကကျုပ်ကကိုယ်ထွေးမှကျင်းတတ်တယ်မလဲဝေးရဘူးကတော့မကျင်းတတ်ဘူးတဲ့ကတ်လုံရလို့ရှိပါဘာဘူးလားဟူသွားပြီမိရကတ်လေတူနေပေါ့ဗျာမိရဘယ်နဲ့နေလဲလောကကခင်ဗျားတို့ကဝေးကကျင်းတတ်ကြတယ်သာနာသမီးနဲ့ဆွေနာမျိုးနာမှာကိုယ်တိုင်ကတ်ပြီးဒီကလာမိရပြောရဆိုရပြောရရှိကိုကိုယ်တိုင်ပြောရမှာဆိုရရှိကိုယ်တိုင်ပြောပူရရှိကိုယ်တိုင်ပြောဆန်းရပူရရှိကိုယ်တိုင်ပြောအမလီသွန်နှလိုက်ဘာဖြစ်လို့ကတော့ဒီလုပ်ဒီလုံရဲပါလိမ့်မလဲလို့ဒကာဓမ္မကြီးလက်သက်ချာစမ်းကိလေသာပို့ထားတယ်ကိလေသာပို့ထားလို့မိနာမကရနေနိုင်ရဲ့အင်းဒကာဓမ္မကြီးကိုယ့်ဟာကိုယ်စဉ်းစားကြအောင်ကျုပ်အိမ်ပြောင်းမယ်ဆိုတော့ပါပါလိမ့်ကျုပ်ဒီအိမ်တော့ပြန်သိချပါပြီဟိုဘက်စိတ်မချတာလေရှိသေးတယ်သွားလိုက်မယ်ကိလေသာပို့ထားလို့ဘာလို့သွားဒီနှစ်ချက်ကြီးရကိလေသာဘုရားကိုမျိုးလုံးသွားတာကြီးရဘယ်လိုမှကြမယ်ဒါဖြင့်ဒကာဓမ္မတွေသွားနေတဲ့အသွားကိလေသာဘုရားကိုမျိုးလုံးသွားတဲ့ကိစ္စမှာတပါတခြားကိစ္စဘာမှမရှိဘူးဒကာမန္တေသွားပြန်တယ်ဆိုတော့လူချင်းတဲ့ကိလေသာပုဂ္ဂထပြန်တော့မန္တေသွားပြီးဒီကလာအထေရောင်ကြအထေဝယ်ကြအဲ့ဒီအထေဘူးတွေကအောင်သွားလုပ်တာအထေဘူးတွေကအဲငွေရကြလို့ရှိရင်လည်းရဖို့ကူတာပဲမရပြန်လို့ရှိရင်အဲ့ဒီသွားမသွားနိုင်ပါလားဆိုတော့လေဘယ်နဲ့ကြောင့်မနေနိုင်တော့မေးပြန်တော့ကိလေသာဘုရားလည်းမိဘကြီးသွားခိုက်မိဘကြီးမချာကြအဲ့ဒါလေတရားဓမ္မတွေစဉ်းစားကြည့်တော့ဘုရားသခင်ကိုရမကြီးကဘွာတဲ့ငင်းကလည်းမသိတော့ငါပြောရတာကအမှန်တရားတဲ့တဲ့ငါတော့ဒီကိလေသာပိုးတယ်ကွာအပြစ်တွေမြင်ပြီးဒီကရာမိဘုံနဲ့ဝေးတဲ့ဖယားဖြစ်ယူခဲ့တယ်သဘောကျကိလေသာပိုးတွေသိတဲ့အလုံးလုံးပြီးဖယားဖြစ်ယူခဲ့ပါလေဆိုတော့ရှင်းမနေဘူးဒါရင်ဒကာဓမ္မတို့ခင်ဗျားတို့ကဖြင့်ညီနာမကရတယ်ဘောကြီးတွေကမကျင်းတာကျင်းတာပါအဲဆင်းရဲရှိတဲ့သမီးလေးနာကိုမေကလည်းမကျင်းတာဘူးဆင်းရဲရှိတဲ့သားလေးနာဟာဘယ်နဲ့ဖြစ်ကြတာရောကိလေသာဘုရားတို့မိဘနာကတ်ရှင်းကြပါလားဘာဖြစ်ပါလဲကိလေသာဘုရားတို့မိနာကတ်ကြတာဆိုတော့ဒကာဓမ္မတို့ပိုးရလည်းထားလို့မပြီးမိရလည်းလုံလုံပြီးဆိုတော့ဒကာဓမ္မတို့ဒီနူနာတော့ပျောက်เสียမြင်သေးရဲ့ဒါဖြင့်နူနာပျောက်သေးမရှာသေးသေးကာလပတ်လုံးဒီမိဘနဲ့ပဲဒီမိလုံပြီးဒုနာပဲဖြစ်နေပဲသိဖို့ဝင်ရအောင်နောက်ဘဝလည်းဒီကိလေသာပိုးမသေးသေးသေးဒုနာပဲဖြစ်ပြီးမိလုံရင်းသေးမှာပဲဟုတ်ပါဘူးဘဝတွေမှာလည်းဒီကိလေသာပိုးမသေးသေးကာလပတ်လုံးဒုနာပဲဖြစ်ပြီးတော့
ဒီဘုရားတရားပါပဲ။ဒါပြအနာပြောက်ပြီးအန္တရာယ်ကင်းပေးခြင်းနဲ့သေးတဲ့မသာရှိပါမလား။သွားပါဘူး။ဒကာရမ။နောက်တုန်းကပဲလို့သေးခဲ့တော့အနာကြမ်းလမ်းနဲ့မိလုံရင်သေးခဲ့တယ်။ဘုရားကပဲလို့သေးခဲ့ကြ။အနာကြမ်းလမ်းနဲ့သေးခဲ့တယ်။ဒါကြိလေသာပို့ထတာဘယ်တော့မှမငြိမ်ခဲ့ဘူး၊ဆေးကောင်းမတွေ့ခဲ့ဘူးဆိုတဲ့အိဗယ်ရှင်းသွားတယ်။မရှင်းဘူးလား။စဉ်းစားမိကြရဲ့။စဉ်းစားကြစမ်းပါခင်ဗျားတို့ဖြစ်ထွေကားဖြင့်ကြည်ကျခန္ဓာလုံးလို့ဆိုတဲ့အဓိပ္ပာယ်ကဖြင့်ဘာမှလျှော့ပြောစရာမပါဘူးမပါဘူးဘောပါကြအဲဒီကဓမ္မတို့တရားဝတ်သိလို့ရှိရင်ဘယ်ပြန်ညမှာတော့ငါမေးကြည့်နော်ဘယ်ပြန်ညဘယ်နဲ့ကြောင့်ပြန်ညနာတော့ဒီမိဖို့မပူဘူးလားဣလိသာပုဒ္ဓဖြင့်နူနာကကြွားဣလိသာပုဒ္ဓဖြင့်ဘုရားကြတော့မိနာကံတိုင်းမှာပိုးလေးတွေကအကျွန့်ပြောင်းဝင်တာပိုးလေးတွေကအကျွန့်ပြောင်းဝင်တော့မှသက်သာတယ်လို့ထင်ရတယ်မိကတော့ပူတာမှန်ပဲအဲ့ဒီလိုပဲกว่าတယ်မင်းကမသိသေးတော့ပွားစည်းခြင်းကြိုက်တယ်ကိလေသာကိုးကြွားတာကြိုက်တယ်ဆိုတာဒါပါပဲကောမင်းကနူနာပြောင်းသိလို့မိကင်တာပြောတာပါငါဘုရားခင်ကိုရမေကြီးကတော့ဘွားတဲ့နူနာပြောင်းလို့မိမကင်တော့ဘူးกว่าတယ်ယောဂကင်းပြီกว่าသဘောကျသက်กว่าရမင်းငါပြောပါဦးမယ်ရမင်းသေးချာနတ်ထောင်ကြည့်စမ်းပါလေအဲ့ဒီနုနာရှိနေတဲ့ပုဂ္ဂိုလ်သူတယောက်ကိုသူ့စင်မင်းညာတကာတွေကအနာကုတတဲ့ဆေးပြန်နဲ့ကုလို့ပြောင်းပြီးဒီကရကိလေသာပိုးတွေနုနာတွေပြောက်သွားတဲ့အခါပေါ့ဗျာနုနာပြောက်သွားတဲ့အခါကျတော့မင်းမြတ်နုနာပေါက်နေတဲ့မိလုံနာမြင်တော့ကိုကဝင်းလုံမြင်သေးရဲ့လားဘာကြောင့်မလုံမြင်ပါလဲသဘောကျအဲသူများမိလားငဘောတော့ကိုယ်လည်းမိလုံနေသေးကပဲအဲနောက်နူနာပြောက်သွားတော့ဘယ်နေလဲသင်ကြားဘူးလားဖះပေးတဲ့ဥပမာလေဗျာဘယ်မှတန်သင်ကြားတယ်အဲ့တော့ခင်ဗျားတို့ကအခုကတ်ရှင်သေးတယ်သာနာကသမီးနာကရှင်နာကနမနာကသီဝရေနာကကိုယ်တိုက်ကိုယ်ရာရေနာကဟာဘယ်ပြပါဖြစ်နေသေးတော့ဆိုဟိုကိလေသာပုဒ်တာနူနာကပြောက်သေးတယ်ဒါကြောင့်မိဘနာကနေရပါလေဆိုတာခင်ဗျားတို့ဖွဲ့ရတော့ဖွဲ့ရပါဘူးသဘောပါကြရှင်းပြီနော်ဒါဒါဖြင့်ခဏကပြောတယ်တရားဝဲသိမ့်ပဲပြောညမှာတော့မိဘရှိရသွားရလမ်းမြမအောင်ပါလားမှန်ပါပါဘုမိဘနဲ့ကိုကြီးကငါရိမ့်နေမလားဘုမိဘနဲ့ကိုအမလေးအကုန်နူးကြည့်ပါလားရင်ကြည့်ကြလားဒါဘုန်းကြီးပေးတယ်ဥမာလားဘုရားပေးတယ်ဥမာလားဆရာဘယ်ဘုန်းကြီးကပြောလို့ရှိရင်ရက်သက်ပါပဲဆိုရင်ဆိုလေဦးမယ်အခုကမေဇိမဗန္နသာပါဠိတော်မာဂဏီဘုန်းတော်ကြီးဟောနေတယ်ပြင်းကြရှင်းပါဒါတင်ပြောတော့ဒီသတ္တံပြာလုံးနူနာများပြောက်ခဲ့ကြရဲ့ဒါရဲ့မိဘနာကတ်သေးခဲ့တာဘုနောက်ဘဝကျတော့ဘာဖြစ်ပြန်တော့ဒီနူနာထားကြွလာပြီဒီမိဘုံနဲ့ပဲနေပြန်ဒီလိုနဲ့သေးခဲ့တာဘယ်တော့မှရောဂတော်ခန္ဓာတော်ဆိုတဲ့ယောဂခန္ဓာယောဂရေမြုံမြူအနာအိုင်းမာရေမြုံမြူကြီးဘယ်တော့မှပျောက်ပြီးဒီကလာသေခဲ့ရတဲ့ဘဝမရှိပါဘူးအနာတမ်းကနဲ့အနာသိစေကိလေသာပေါ်ကကဲနေလုံရင်သေခဲ့ဘောကြဒီပုဂ္ဂိုလ်တွေဘယ်များသွားကုန်ကြတယ်လို့မေးတဲ့ခါကျလို့အပေလေးပါးကြီးသွားကုန်သဘောကြဘာကြောင့်လို့ဆိုတော့ရှင်ရေကိလေသာပိုးကလည်းမသေးမိဘနာကလည်းကပ်ပြန်မိဘနာကမိဘကလည်းအပူအဲအပူနဲ့ပိုးကပြောင်းဝင်သွားတာပိုးသေးတာတော့ဟုတ်ကဲ့လားအဲဒါဖြင့်ကိလေသာပိုးတန်လာနဲ့သေသွားခြင်းကြောင့်တဏှာဥပါဒံကံစာတိစရာမရဏမနဲ့ဆိုကြမလားကိလေသာပိုးကတဏှာကိုဒါနာနေပြီးစောစောလမ်းလမ်းနဲ့သိမ်သွားဘူးလားမခွဲကြမ်းနဲ့ငါတို့ဒီနေ့နဲ့ခွဲရတော့မယ်ဆိုတော့ဥပါဒဏ်နဲ့သိမ်သွားဘူးလားဥပါဒဏ်ပြည့်စရာကာမဘောကလာမှာအနိရောဓနိဗ္ဗာန်နဲ့မကိုက်ဘူးလားအေးဒါကြောင့်ဘုန်းကြီးတရားဓမ္မတွေလည်းမျက်လုံးစိတ်ကလေးကိုလည်းဖြစ်တည်ရှိပါအဲလောဘလေးလာတယ်ကနာပိုးကြွတယ်ကြွတယ်ပိုးဖြစ်တည်ရှိအဲဒီလိုဖြစ်ဖြစ်ရှုလိုက်တဲ့အခါကျလို့ရှိရင်မက်ကဝင်လာတဲ့အခါကျတော့ကိလေသာပိုးတွေကသေသေးသွားမဝင်ဝိရိယဘိုးသေးနော်မမဝင်လို့ရှိရင်ဝိရိယဘိုးကမသေးပါဘူးဆိုတာသိကြ
ဒါကြောင့်ဒီလုံးမှမလုပ်ရင်ဖြင့်ဘုန်းကြီးတို့လည်းကဲရယူစရာအကြောင်းမမြင်ဘူး။ဒါကိုကျင့်တာ။ဒါနဲ့ဒီလုံးမလုပ်မဖြစ်တဲ့အလုပ်ပေါ့ဗျာ။ကိုယ်အနာဖြစ်စေရတဲ့ကိလေသာပိုးသတ်တဲ့အလုပ်ဟာဝိပဿနာအလုပ်။ကျင့်မလား။ဒီရင်မာနီဘုန်းတော်ကြီးဘုရားသခင်ကိုရမေကြီးကငါကဘယ်လိုပုံကုန်နဲ့တူတော့လို့မေးတဲ့ခါကျလို့ရှိရင်မဲ့ဥပမာတစ်ခုပြောဦးမယ်။ကဲနူနာပေါက်နေတဲ့ပုဂ္ဂိုလ်ကိလေသာပိုးတွေကဲလို့မိဘနာကတ်နေတဲ့ပုဂ္ဂိုလ်ကိုတဲ့သူဆွေမျိုးညာတကာတွေကယောဂဥပအန္တရာယ်ကင်းစေတတ်တဲ့ဈေးတွေနဲ့နာပြောင်ဈေးတွေပြေးကျွေးလို့ဆရာလက်လို့ပြီးဒီကလာနေရတဲ့ကိုကိုယ်တိုင်သွားနိုင်လာနိုင်တဲ့ပုဂ္ဂိုလ်ကိုတဲ့သူများမိခင်နေတာမြင်တော့လူမြောက်ကမင်းအရင်တုန်းကလည်းမင်းမိကြိုက်တဲ့ပုဂ္ဂိုလ်ပဲသာမီသမီးကြီးပေါ့ဗျာကဲအဲ့ဒီမိဘုံနဲ့ငါတို့မင်းကိုလက်ရောခြေရောကန်ပြီးဆွဲချမယ်ဆိုတော့တော့တော့နိုင်ပြီးဒီကလာကျုပ်ဒီမိဘုံသာမပို့ပါနဲ့တော့ဆိုတော့သူပြောမယ်ဘယ်နဲ့ကြောင့်ပြောကြလို့လို့ဥလာဦးမေးရင်အနာပြောက်တဲ့လူမိဘုံနဲ့မကောင်းဘူးရှင်းမလားပြန်ပါအနာပြောက်တဲ့လူကြတော့သဘောကျခင်ဗျားတို့ကြတော့ပြောပါဘူးကြရှိဘူးကဟောပါနေတယ်ပြောပါလို့ပြောဦးလားဟုတ်ညုံမရမ်းနဲ့ညုံမရမ်းနဲ့ဘူးကြရှိသူသူပေါ့ဘူးအေးသူသူမြတ်ပေါ့အေးသူကတော့မပါပါဘူးရင်ဒီဗလားအဲ့ဒီကူမြပေါ့ဆိုတဲ့သွားရခင်ဗျားတို့ကလက်တို့မင်းသဘောကျလားအဲ့ဒီနေရာလူများလုံးပြောသေးဟိုနေရာသွားမင်းမယ်ဘာဖြစ်လို့မေးတာတော့ဆိုတော့ဒီလိုဘုန်းကြီးပြောလိုက်တော့ကူရလဲရင်ကျသွားတာပေါ့အမှန်ကူရတာနဲ့ရင်ကျသွားသေးတယ်သဘောကျလားဒါပြန်တရားဓမ္မတို့ခဏကကိလေသာကုန်ခန်းတဲ့အာသောကုန်ခန်းတဲ့ယန္တာတွေကြတော့သာနာသမီးနဲ့ဆွေနာမျိုးနာသစ္စိနာကိုဥလာကိုကတ်ချင်တယ်။ဘာဖြစ်လို့ဒီလေသာနူနာပြောက်လို့ပိုးမကြိုက်တော့ဘူးရ။ပိုးမကြိုက်တဲ့အတွက်မိဘနာကိုမကတ်တော့ဘူးဆိုတာမသေးကြဘူးလား။အဲ့ဒါကြောင့်ဩသူတို့တယောက်တည်းနေနေတဲ့တစ်ထက်တည်းစားနေတယ်။ဘာမရှိရှိမပူပါဘူးဆိုတာဓမ္မတို့ရင်းမိကြ။ဘာလဲကအနာပြောက်တဲ့ပုဂ္ဂိုလ်လည်းဖဲဆွဲအားကောင်းတဲ့လူမြောက်ကရှင်တစ်ဘက်ကိုဆွဲအားကောင်းတဲ့လူတစ်ယောက်ကကဲမင်းကငါ့ဘောမိလုံလာတဲ့လူမမိနာမင်းချရမယ်ဆိုတော့ကျုပ်မလုပ်ပါနဲ့မညှင်းဆဲကြပါနဲ့မအော်ဘူးလားဘယ်မှာရောက်အော်တော့မင်းအနာပြောက်တဲ့ပုဂ္ဂိုလ်ဖြစ်သဘောကျအရင်တော့ကတူလဲဒကာဓမ္မတို့မိခင်နဲ့သွားတဲ့ကအခုတော့ပြန်အနာပြောက်မဆွေးနွေးညရကလေးပြုလိုက်တဲ့အခါကျလို့ရှိရင်ဖြင့်တဲ့ဒီအားကောင်းတဲ့လူမြောက်ကခြေရလက်တင်နဲ့မိဘနာပို့တာတော့မှလူဒီကိုယ်ကောက်ပြီးကာလာရုပ်ဒီလုံးမလုပ်ပါနဲ့ဗျာဒီလိုတော့မညှင်းသေးကြပါနဲ့ဆိုတော့ပေါ်လာအဲ့ဒီမာရဏိဘုံတိုင်းကြီးစဉ်းစားကြည့်ပါလားမိဟာငကိုကလည်းပူတာပဲကွာအခုမှပဲနဲ့ကြောင့်ရှောင်ရတာတော့လို့ပြောတော့အနာပြောက်လို့ရှောင်တာဒါရီသမီးတွေဆွေရင်တွေတွေငကိုကလည်းပါတော့မိပဲတဲ့အရင်တော့ကတော့ပဲနဲ့ကြောင့်ကိုက်ချင်လို့ဆိုဒီရဏနာထလို့ကတ်ချင်အခုဒီတရားရမ်းတာဖြစ်သွားတဲ့အခါကျတော့ကပ်ပါအောင်လားဆိုတော့ဒကာဓမ္မတို့ဘယ်နဲ့လဲ။အိုးဘယ်နဲ့ဘာပြောက်သွားလဲ။ကိလေသာနာပြောက်သွားလဲ။ရှင်းမလားဗျာ။ဒါလည်းကိလေသာနာပြောက်သေးခြင်းမိဖို့နဲ့လက်လွတ်ရမှာမဟုတ်ပါဘူး။ကိလေသာနာမပြောက်သေးရှင်းမလား။ဒါပြန်မိဖို့လားမိလုံရင်မတတ်နဲ့ဘိုးကောင်တွေကတော့ဖြင့်ဒီကြောက်တာနဲ့ဝင်သွားကြညာတော့လေပိုးသေးတာဟုတ်တယ်လားဒါပြန်တော့ကြပိုးကကြိုက်ပြန်တော့ဘာလို့ကြောက်မဲ့ဒါကြောင့်ခင်ဗျားတို့တည့်ရက်နဲ့လဲသာသမီကိစ္စပြီးရလားနှစ်ရက်နဲ့ရောဘယ်နှကြိမ်မီးလုံနေရဟာဘယ်နှကြိမ်ဒီဥစ္စာလုံပါလို့အနာထရယ်ဗျဘာနာထရတာလဲကိလေသာနူနာထရယ်သဘောကျတရားဘွဲ့တောင်ခဏလာခဲ့ရခဏပဲလာခဲ့ရတယ်ခဏကြီးတော့မကြပါဘူးသူခဏပြန်ခဲ့မှာပါဟုတ်ဘယ်ကဘယ်သွားဘယ်ပြန်မှာတော့ဆိုတော့ဥမာစိတ်မချလက်မချမျိုးကိုစီသွားရမှာကိလေသာဘုရားကြွလာယကံစိတ်မချတယ်လည်းကိလေသာဘုရားကြွလာဥမာဒါရယ်ရယ်စိတ်မချတာရောအဲ့ဒါဆိုမေလာလို့ငွေပေးစရာလာမှာလေညော်လင့်ပြီးဒီကလာမြန်မြန်ပြန်ရတာရောကိလေသာဘုရားလာဆိုတာသိကြပါလားအာမလေးဒကာရမတို့မိဖို့ဒါကြောင့်ခင်ရတို့အသွားနဲ့အပြံဘ누구ကတွေ့တယ်လို့မေးကြည့်။အပြံကတွေ့တယ်။အမလူဘက်နဲ့ကြောက်ပါလိမ့်မလို့။ဒီလိုသာကိုကအသွားတော့မှတော့ဖြင့်တရားနာဆိုတော့ခက်လေးလေးပဲ။ဟုတ်ကဲ့။အိမ်ပြန်ကြတော့ဘယ်နဲ့လဲ။ဒ
အိန္ဒိယကတော့သွက်တယ်ဆိုသဖြင့်နဲ့ဒီမှာပိုးတွေကတရားဓမ္မတွေတရားနာတော့ကခဏမကြိုက်သေးနဲ့တရားလည်းပြီးရဆင်းချင်းကြိုက်တရားလည်းပြီးရအင်းဆင်းချင်းကြိုက်တော့အင်းဖနာမေးဘာမေးနှစ်ပြေးချင်းရေးပြီးဗလားအဲ့ဒါတွေဘယ်နှကြောင့်ပြေးကြလွှားကြရလဲဆိုတာတရားဓမ္မတွေရင်းမြီလောက်ပါဘာပိုးပါကိလေသာနာပိုးကြိုက်တဲ့အခါကျတော့အိမ်ကျတော့အေးသွားသလားတဲ့ထိတ်ကနေများသွားသလားအဲဒါပါလေနုနာဆွဲနေတဲ့ပုဂ္ဂိုလ်ဒီကားလို့ဆိုလို့ရှိရင်ပြင်းတယ်ကောနုနာဆွဲနေတော့ကတော့သူ့အနာလေးဟူဖဲ့ဒီဖဲ့နဲ့ပိုးကြိုက်လို့ဖဲ့ရတယ်နောက်ကျတဲ့ကပိုးကြိုက်လို့ဖဲ့ရတဲ့ပြန်မာတကသေးမိလေးလက်ကျင်ရသေးမိကမှပိုးကဆော့သွားပါတော့ဘောသွားတဲ့အခါကျမှသူနင်းနေခိုင်းနေနာကြတဲ့ပုဂ္ဂိုလ်မှာပုဂ္ဂိုလ်ရဲ့ဖဲ့ရွယ်တဲ့နေရာသေးတယ်။ဖဲ့ရွယ်နေရာမှာသူစိတ်ထဲချမ်းသာတာ။တော့မိလေးကနေရာမှာအဲ့ဒီပုဂ္ဂိုလ်ကွာတဲ့မဂ္ဂနိမန္တရိခါသံပါတဲ့သူအမေမိဘဆွေမျိုးညာတကာတွေကဆရာပြောက်ခေါ်ပြီးပြောက်ပူပေးလိုက်တယ်ကွာ။တော့ပူပေးတဲ့ခါကျလို့ရှိရင်ကွာတဲ့အဲသူကွာတာပြီသူကသူနေရာကြပြီရောတာသူရောတာသူနိုင်ပြီရောတာရှင်းရှင်းပြောက်သွားတဲ့အခါကျတော့တယောက်သောပုဂ္ဂိုလ်ကနုနာကဆိတ်ဆော့နေပြန်ပြီတဲ့ဒီတယောက်သောပုဂ္ဂိုလ်ကမိခင်နေတာမြင်တော့အဲ့ဒီဆိတ်ဆော့တဲ့အလုပ်ကသူလုပ်ချင်သေးရလားမိခင်တဲ့အလုပ်ကသူမေးပါတယ်လို့ဆော့ဆော့တဲ့လုပ်နေတော့မေးလို့ရှိရင်နုနာရှိလို့မိခင်လားရေးမေးနုနာမရှိတော့မိနာကစားမှလားဆိုတော့မင်းနာရီမဲစိတ်ဖွာပါမလားဆိုတော့သဘောကျဒါပြည့်စုံနူနာပိုးတိုင်တုံးတာတကားသိရင်စိတ်ဖွာပြီးမိခင်ညာလားနူနာမရှိတဲ့ပုဂ္ဂိုလ်ကြတာဒီမှာလည်းတော့ကောင်းတဲ့သမီးနဲ့ဆွေနဲ့မျိုးနဲ့ပြောချင်တယ်ဆိုတာကိလေသာပိုးကြိုက်တဲ့ပုဂ္ဂိုလ်ကပြောချင်တာกว่าကိလေသာနူနာရှိလို့ပြောချင်တာกว่าအဲဒီနူနာကိုမင်းညာဘုံညာနဲ့ဆေးနဲ့ဥပြီးတဲ့အခါသာနာသမီးနဲ့ဆွေနာမျိုးနာကြွားပါအောင်တော့မိဘနာကိုရှင်ဘဒုမမတော်ဘူးกว่าရင်းနေပလားအဲဒါကကျွေးတော်ချင်းပိုးကြိုက်ပြောင်းအောင်လုံးပါပဲဒါကကျွေးပန်းလည်းလုံးပါဘုရားပြောသူဒီဇမန်မူပြနေမှာပဲခင်ဗျချုပ်နေမှာပဲလိမ့်ပြီလားဥမာရင်တော့ပိုးကြိုက်ပြောင်းမှာပဲမပြောင်းပြောင်းမှာပဲလိမ့်ပြီလားဒါရင်တရားတော်မတို့ဒီဘုရားကောင်းဘူးလားဆိုးဘူးလားရောသူကြိုက်တဲ့ခန္ဓာတွေစိတ်ဖွာပြီးနေရနောက်ဒီပိုးကြည့်အောင်လို့မိခင်ရသဘောကျဒါရင်တရားတော်မတို့ယောဂပြောက်တော့ဒီဘုရားများလို့ပဲစိတ်ဖွာခြင်းနဲ့စိတ်လာသေးရဲ့မိခင်ရဲ့စိတ်ကမိဖို့မြင်လိုက်ရင်မပြေဘူး။တကယ်ကြွယ်ရိပ်မိ။အခုတော့ပြန်ပြီးတော့နုနာရောင်ပြောက်သေးတယ်။ငါမရှိပါဖြစ်တော့မယ်ဘုံ။အိမ်မျိုးတော်မိဖို့သာသမီတော်မိဖို့နာဖို့တရားဓမ္မတွေကမသွားရလို့ရှင်းပြန်မတော်ဘူးတဲ့ဘော။မတော်သေးပါဘူးဆိုတဲ့ဘော။တကယ်ကြွယ်ပေါ့မပေါ့။သိမ့်ခါရရောက်ကလေးလို့အမေမိဘဝတရားပြက်သလိုလိုဘာမှမဟုတ်ကိုယ်ကိုယ်ကသွားတာကိုယ်ကိုယ်ရမိလုံသွားတာရင်းနေလားဒါဖြင့်ဒီဘိုးမသေးသေးကာလပတ်လုံးဒီမိဘုံနဲ့ခင်ဗျားတို့အကျယ်ကွယ်ကျိုးနဲ့ပြေးရအောင်မယ်ဆိုတာရင်းနေအခုမိဘုံကပြန်သွားလိုက်မိဘုံကလိုက်ဆိုတော့ဟမ်ပြေးကြခေါင်းကနူနာပုတ်ကိုယ်လို့မိလုံနေတာရင်းနေလားဒါရောတာပြောက်လို့လားမပြောက်သေးလို့မပြောက်သေးလို့ရှင်တယ်ဒီမိဘုနာကိုချက်တော့ဒီကတ်နေဦးမှာကတ်ပါဗျာသံဃာကိုသမီးဘုဘုနာမကတ်ပဲကတ်ပါဗျာရောက်တဲ့ပုဂ္ဂိုလ်တွေကြတာကတ်ပါဗျာကတ်ပါဦးတော့လားဆိုတော့ကတ်ပါဗျာဆန္ဒဘိုးဘောင်လို့ကတ်တယ်ဆိုတော့ဘယ်နဲ့ဖြစ်ကြလဲရေးမိလားဒါပြန်ကိုယ့်အသက်ကိုဆုံးမြတ်ချင်ချာငါနုနာရှိသေးသလားငါမရှိတော့ဘူးလားဆိုတော့မိဖို့ကမကန်တဲ့ခေခါရေးမိလားအဲ့နိုင်ရှိပြီနောက်ပြန်မှဆက်ကြတယ်